မင်းသမီးဖြစ်ဖို့အတွက်ကိုရီးယားနိုင်ငံမှာအိတ်ခရရတယ်ဆိုတဲ့နေချီရှော်လေးမင်္ဂလာပါပရိသတ်ကျော်ကြီးကျမတို့ရဲ့ဆယ်လီစီးတီးကနေပြန်လည်ကကြိုဆိုလိုက်ပါရီနေချီရှော်လေးကိုတော့ပရိသတ်တွေတော်များများက MRT4 ရုပ်သံဇာတ်လမ်းတွဲတွေမှာသိရှိလာကြတာပါဒီမှာကပရိသတ်တွေများများလက်ခံစေမဲ့ဇာတ်လမ်းတွဲလေးကတော့မျိုးလုံးမှလွယ်နှကမ်းမှမာနာဖြစ်ပြီးအာမင်းခက်နဲ့အတူတူသရုပ်ဆောင်ကိကပရိသတ်တွေရဲ့အားပေးမှုကအတော်လေးသဘောကျနေကြတာဖြစ်ပါရီဒီမှာကအသက်ကလည်းငယ်ရွယ်သေးတယ်လို့ချစ်ဖို့လည်းကောင်းတာကြောင့်ယောက်ျားလေးပရိသတ်အင်အားကလည်းတောက်တင်ကိကလူချင်းလူခင်နဲ့ပေါ်များကနေကြပါရီအစွားစကားနဲ့လူတီများလာခဲ့ပြီးနောက်မှာတော့နေချီရှွန်းလက်ဟာအမှုပညာကိုချစ်မြတ်နိုးသူဖြစ်တာကြောင့်ဘဝတွေ့တဲ့ရာတွေ့တဲ့အကြောင်းဖြစ်တဲ့ကိုရီးယားနိုင်ငံမှာဒေါက်တာပညာကိုတွားရောက်လည်လာခဲ့ပါရီအဲ့နောက်မှာတော့ MRT4 မှာတူတူသရုပ်ဆောင်ခဲ့တဲ့မင်းသမီးတွေကနာမည်ကြီးနေချိန်မှာနေချီရှွန်းလက်ကတော့ပညာရေးကိုပဲဦးစားပေးခဲ့တာဖြစ်ပါရီနေချီရှွန်းလက်ကကိုရီးယားမှာကျောင်းတက်ကလေးကသူ့ကိုယ်သူမင်းသမီးလိုသဘောမထားတော့ဘဲနဲ့တာမန်မိန်းကလေးတယောက်လိုပဲသဘောထားတာစာရီကိုလည်လာခဲ့ပါရီသူကမင်းသမီးတလက်ဖြစ်ပေမဲ့လည်းကိုရီးယားရောက်လာတဲ့အချိန်မှာတော့အရှာအလုံးကိုစွန့်လွှတ်ကကိုရီးယားနိုင်ငံမှာတော့အချိန်မိုင်းလုပ်တွေကိုလုပ်ခဲ့ရပါတယ်။အသည့်တွေနဲ့မိဆက်ပေးမှုကြောင့်မြန်မာစားတောက်ဆိုင်မှာစပွဲတော်လုပ်ကိုချသွားခဲ့ပါတယ်။နေမနာညမနာလုပ်ကိုစူးစမ်းပန်းစားလုပ်ခဲ့ရတယ်လို့အရှင်တို့ကြွကြွမမော်လည်းလုံးဝမနေခဲ့တာဖြစ်ပါတယ်။နေချီရှွန်းလက်ကကိုရီးယားနိုင်ငံကမြန်မာစားတောက်ဆိုင်မှာတဒါအီကို1000နီးနားနဲ့တနင်္လာရီကို10နာရီကလုံးလုပ်ခဲ့ပါတယ်။မရှင်ကလည်းမြန်မာဖြစ်ပြီးတော့လှုပ်ထွေးကြုံရသွားခဲ့ပါတယ်။အဲ့တုန်းကကိုဗစ်တွေဖြစ်နေတာကြောင့်မက်စ်တွေတက်ထားပြီးလုပ်လုပ်ခဲ့ရပါတယ်။အလုပ်တွေကိုလုံးနေစင်မှာဓပုံလေးတွေကိုမစားခဏတင်ပေးခဲ့ပါတယ်။ကိုရီးယားရှောင်းမှာပေမန်းနယ်လုပ်တွေလုပ်ရတဲ့ဆိုပြီးတနာနေခဲ့ကြပါပြီ။ဒါပေမဲ့နေကြီးရှွန်းလက်ကအလုပ်ဟုသမျှကုန်ရှိစွာလို့သဘောထားပြီးတော့စွဲတွုံးလို့ကိုလည်းဝင်လုပ်ခဲ့ပါပြီ။တနေ့ကို10နာရီလုပ်ခဲ့တာကြောင့်ပေမန်းမင်မလေးဝင်ပင်းဝင်လို့မရတဲ့အတွေ့အကြုံရခဲ့ပါပြီ။ဝင်နေရခက်စားချက်ကိုနားလည်သွားခဲ့ပြီးတော့ဝင်ဆောင်ဝင်ပင်းတဲ့လုပ်ငန်းကဆစ်ရှိရာကြောင့်တည်သွားခဲ့ပါပြီ။စွဲတွုံးလို့တင်မကပဲနဲ့ဆိုင်မှာလိုအပ်တဲ့ခြားနေရာတွေမှလည်းကူညီပေးခဲ့ရပါပြီ။နေကြီးရှွန်းလက်ကတနေ့ကို10နာရီကလုပ်လုပ်တာကြောင့်တနေ့ကိုကိုရီးယားဝန်တသိန်းလောက်ရခဲ့ပါပြီ။အိမ်ဝင်နေပဲကိုရီးယားမှာကြောင်းတက်ခဲ့ပါပြီ။နောက်ဆောင်နေကြီးရှင်လက်ကအရှင်ကားနဲ့မတူဝဲနဲ့ပို့ပြီးတော့ရင်ကျလာခဲ့ပါရီသူကစကားပြောဆိုလုံးဝပြည့်ပြည့်နေကြတာဖြစ်ပြီးတော့စကားပြောဆိုတွေကစာပရိသတ်တွေကချက်နေကြတာပါဒါပြင်သူမအနေနဲ့ရိုးသားလုပ်ကိုင်တဲ့လုပ်တွေဖြစ်တာကြောင့်နေကြီးရှင်လက်ကမဖုံးကွယ်ထားခဲ့ပါဘူးကိုရီးယားနိုင်ငံမှာအကြောင်းတရားတာကြောင့်သူတို့ရဲ့အလုပ်ကျိုးစားပုံတွေနဲ့အသားကျသွားခဲ့ပါရီပညာရေးမှာဖြစ်စီးပွားရေးမှာဖြစ်ပြီးအောင်ဆုဆိုင်မှုအားကောင်းပြီးတော့ဇွဲချင်းကြီးလုပ်ကိုင်တဲ့အချိန်ကောင်းတွေရရှိခဲ့ပါရီသူမရဲ့ရိုးသားပွင့်လင်းပုံတွေကတော့သူမရန်ကုန်တို့အပြန်လာချိန်မှာဘာမှဖုံးကွယ်ထားခြင်းမရှိဘဲနဲ့ကာကြီးကနေပြီးတော့အာအယူသားဆိုပြပြခဲ့တာဖြစ်ပါတယ်။လက်ရှိမှာလည်းသူမကမန်ဟိဥဆောင်နဲ့ဘုံလုံးရှင်စကားမှာခေါဆောင်မင်းသမီးနေရာကိုရရှိခဲ့ပြီးတော့သူမရဲ့အမှုပညာလုပ်တွေကိုလည်းပြန်လုပ်တော့မှာဖြစ်ပါတယ်။မိဘတွေကသူ့ကိုစကားတွေပြန်ကူးစေချင်တာကြောင့်စကားတွေမှာပြန်လည်သရုပ်ဆောင်တော့မှာဖြစ်တာကြောင့်ဒီဘုံလုံးစကားပြီးရင်တော့တခြားလုံးရှင်စကားတွေမှာထပ်မံမြင်တွေ့ရတော့မှာပါ။ဟုတ်ကဲ့ပါ။နိုင်ငံသားမှာကြောင်းတက်ရင်နဲ့ဇွဲတွလို့ဘူတာကောင်ဖုံးခွဲထားတဲ့နေကြီးရှင်လက်ပေါ်ပရိသတ်ကြီးရဲ့မြင်လေးကိုလည်းပြောခဲ့ပေးပါအောင်နော်။နောက်ထပ်လည်းအမှုပညာလောကတွေကကြောင်းရများကိုဆက်လက်တင်ဆက်ပေးတော့မှာဖြစ်တာကြောင့် channel လေးကို like and follow လုပ်ခဲ့ပြီးလို့ရပါတယ်ရှင်။